နိုင်ငံအနှံ့တိုက်ပွဲတွေကြောင့်အိုးအိမ်ဆုံးခွာထွက်ပြေးရသူစံချိန်တင်မြင့်တက်လာတဲ့မြန်မာနိုင်ငံကိုအကူအညီပေးဖို့အမေရိကန်ဒေါ်လာ964သန်းအရေးပေါ်လိုအပ်လျက်ရှိရလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UN OCHA မြန်မာရဲ့ထုတ်ပြန်ချက်အရသိရပါဗျ။အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့တိုက်ပွဲတွေအပြင်လက်နက်ကိုင်ပြည်ပခါတွေကြောင့်2024ခုနှစ်မှာနိုင်ငံအတွင်းလူသားချင်းစာနာမှုဆိုင်ရာအကူအညီလိုအပ်တဲ့လူဦးရေ 18.6 သန်းဒီပါစံချိန်တင်မြင့်တက်လာတယ်လို့ UN OCHA မြန်မာရဲ့အစီရင်ခံစာမှာဖော်ပြပါရှိပါတယ်။အဲ့ဒီတဲကအကူအညီလိုအပ်သူလူဦးရေ 5.3 သန်းကိုအရေးပေါ်ဦးစားပေးကူညီသွားဖို့အစီအစဉ်ထားပြီးသူတို့တွေကိုအကူအညီပေးဖို့အတွက်အမေရိကန်ဒေါ်လာ964သန်းအရေးပေါ်လိုအပ်နေတယ်လို့သိရပါဗျ။ UN OCHA မြန်မာရဲ့အစီရင်ခံစာအရ2023ခုနှစ်ဟာနိုင်ငံအနှံ့ပြင်းထန်တဲ့တိုက်ပွဲတွေဆက်လက်ဖြစ်ပွားမှုအိုးအိမ်ဆုံးခွာထွက်ပြေးရသူစံချိန်တင်မြင့်တက်လာတာအရသာပြည်သူတွေရဲ့အသက်အန္တရာယ်ကိုချိန်ချောင်းမှုတွေနဲ့ကုံဆုံးခဲ့တယ်လို့ဆိုပါတယ်။2023ခုနှစ်အောက်တိုဘာလကုန်မှစတင်ခဲ့တဲ့တိုက်ပွဲတွေပြင်းထန်လာမှုဟာနှစ်လကျော်ကြာဆက်လက်တည်ရှိနေပြီးကျယ်ပြန့်လာတဲ့တိုက်ပွဲတွေဟာ2021ခုနှစ်အစောပိုင်းဆီယနာသိမ်းယူမှုဖြစ်ပြီးကြတဲ့ကပမာဏအကြီးဆုံးဖြစ်ခဲ့သလိုမြေပြင်ပထဝီဝင်အနေအထားအရအကျယ်ပြန့်ဆုံးဖြစ်တယ်လို့ပြောပါရတယ်။2023ခုနှစ်နှစ်ကုန်ပိုင်းအထိနိုင်ငံတဝန်းလူဦးရေ 2.6 သန်းကျော်ထွက်ပြေးခဲ့ရသလိုအောက်တိုဘာလကုန်ကစလို့ပြင်းထန်လာတဲ့တိုက်ပွဲတွေကြောင့်ခန့်မှန်းခြေလူပေါင်း 6,200 နီးပါးထွက်ပြေးတိမ်းရှောင်ခဲ့ရတာဖြစ်ပါတယ်။ဒါအပြင်လူသားချင်းစာနာမှုဆိုင်ရာမိဖအဖွဲ့အစည်းတွေဟာဝင်ရောက်ကူညီခွင့်ကန့်သက်ချက်တွေနဲ့လောက်ထုံးလုံးနီးဆိုင်ရာအဟံအတားတွေကိုကြီးမားစွာရင်ဆိုင်နေရတယ်လို့ UN OCHA မြန်မာကအသိပေးထားပါတယ်။2023ခုနှစ်ဇန်နဝါရီလကနေနိုဝင်ဘာလအထိစစ်ကောင်စီတပ်နဲ့လက်နက်ကင်ဒေါ်လာရေးတပ်ဖွဲ့တွေဟာလူသားချင်းစာနာမှုအကူအညီပေးနေသူ142ဦးကိုဖမ်းဆီးထိန်သိမ်းခဲ့တယ်လို့ UN OCHA မြန်မာရဲ့ထုတ်ပြန်ချက်အရသိရပါတယ်။